မင်္ဂလာပါအဲ့တော့ကျွန်တော်ဒီမြန်မာနိုင်ငံရဲ့အပြောင်းလဲပေါ့နော်မြန်မာနိုင်ငံရဲ့အပြောင်းလဲကဒါကျွန်တော်ပြည်ရင်းအခြေအနေကြတော့ဒါဘာတွေပြောင်းလဲလာလဲဆိုလို့ရှိရင်ဒီတိုင်းဒါနေမြေတွေမှာတိုင်းဒါနဲ့ပတ်သက်တဲ့နေမြေတွေမှာဒီအကြမ်းမဆက်ကောင်စီကိုဒါစတင်ပြီးတော့မှမောင်းထုတ်လေနောက်တစ်ခုကဒါကျွန်တော်တို့ပြည်သူလူထုကဒါ3 live ပြီးတော့မှ update ကို live ပြီးတော့မှသိရမှာပေါ့နော်သိရမယ်နောက်တစ်ခုအဲ့ဒါတွေကို live ပြီးတော့မှီအောင်ပေါ့နော်ကျွန်တော်တို့ဒီအရီကို live ပြီးတော့မှတည်အောင်လုပ်ပေးပါ။နောက်တိုင်းသားနယ်မြေတွေမှာဒီတိုင်းသားနယ်မြေတွေမှာဆိုလို့ရှိရင်ဒါအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့ဟာကိုစပြီးတော့မောင်းထုတ်နေပြီ။အဲ့ဒီကာလဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ပြည်သူလူထုကကောင်းကောင်းသဘောပေါက်ဖို့နော်။အဲ့တော့တိုင်းသားတွေနဲ့ပတ်သက်တဲ့နယ်မြေတွေမှာအကြမ်းမဆစ်ကောင်စီကိုဒါနေရာမပေးမှုတွေဒါစတင်လာပြီတဲ့အခြေအနေဖြစ်တယ်နော်။အဲ့တော့အကြမ်းမဆက်ကောင်စီကပြည်တွင်းထဲမှာသူအမှန်တမ်းပြောရမှာဆိုလို့ရှိရင်သူအသက်ရှူကနှောင်းအရန်ကြက်နေ။သူကကြက်နေပြီ။ကြက်နေပြီဆိုတော့အာဆီယံမှာလည်းဒီအကြမ်းမဆက်ကောင်စီကမရတော့ဘူး။ဒီကောင်ဂျောကန်သွားပြီဆိုတော့ဟုတ်ရမလား။အကြမ်းမဆက်ကောင်စီကအာဆီယံမှာလည်းဂျောကန်သွားပြီ။ကမ္ဘာတန်တမာကြီးမှာလည်းဂျောကန်သွားပြီ။အဲ့တော့ပြည်တွင်းမှာဆိုလို့ရှိရင်လည်းပြည်တွင်းမှာဆိုလို့ရှိရင်လည်းဒီအကြမ်းမဆက်ကောင်စီကသူကအသက်ရှူအရန်ကြက်နေပြီ။ကျွန်တော်တို့ဒါအဲ့လိုပဲကျွန်တော်တို့မြင်နေအဲ့တော့တိုင်းသားတွေတက်တရားနဲ့သူဒီတိုင်းသားနယ်မြေတွေပေါ့နော်အဲ့ဒီကနေပြီးမှစပြီးမှလည်းမောင်းထုတ်လာတဲ့ဟာကိုတို့ဒါတွေ့နေရနော်တွေ့နေရပြီဆိုတော့ဒီအကြမ်းမဆက်ကောင်စီရဲ့နယ်မြေကမြန်မာနိုင်ငံမှာကျင်းနေတယ်တပြေးပြေးအခုဒီကျွန်တော်တို့ဒီနေပြည်တော်နဲ့တော်တော်နဲ့နေတဲ့နေရာတွေတော့မှအဲ့မှာတော့မှသူတို့တွေမောင်းထုတ်ခံနေရပြီဆိုတော့ကျွန်တော်စဉ်းစားကြတဲ့အပိုင်းနေရာတွေကစနော်နောက်တစ်ခုကဒီကျွန်တော်ထပ်ပြီးတော့မှပြောမယ်ဒီပုဂိုလ်စစ်စင်ရေးကိုအာရုံစိုက်ပြပါပုဂိုလ်စစ်စင်ရေးကိုအာရုံစိုက်ပါနော်ပုဂိုလ်စစ်စင်ရေးနဲ့ပတ်သက်တော့မှနှူးစော်တဲ့အဟာရလည်းရှိတယ်။အဲ့ဒါတွေလည်းအာရုံစိုက်ပါအဲ့လိုကျွန်တော်ကတော့ဒါအကြမ်းဆက်ကောင်စီနဲ့ပတ်သက်တော့မှတောက်ချောက်ကျွန်တော်တို့ check up လိုက်တယ်လိုက်တယ်ပြီးတော့သူတို့ဘယ်ချီလဲလှမ်းမလဲဘယ်လိုမျိုးတွေလုပ်မလဲကျွန်တော်တို့တွေအားလုံးဒီအချိန်မှာကျွန်တော်တို့လိုအပ်တာပြည်သူလူထုစုံစမ်းထောက်လှမ်းရေးအများကြီးလိုအပ်ပါတယ်အဲ့တော့ပြည်သူလူထုစုံစမ်းထောက်လှမ်းရေးရန်ကုန်မှာလည်းလိုအပ်တယ်အဲ့တော့ပြည်သူလူထုကဒီချိန်မှာတချို့လက်နဲ့မကင်နိုင်ထောင်းလိုင်းလောက်ပါဒါကျွန်တော်အကြံပြုတယ်နော်အောင်မြင်ပို့ပြီးအောင်မြင်ကျင်သလားမျိုးဥတော်နိုင်ကြီးကိုပို့ပြီးအောင်မြင်ကျင်သလားလက်နဲ့မကင်နိုင်ဘူးစိတ်ချထောင်းလိုင်းလောက်ထောင်းလိုင်းလောက်ပါလက်နဲ့မကင်နိုင်တဲ့ပြည်သူလူထုတွေဘာလို့မလဲထောင်းလိုင်းလောက်ပါဘလို့ကိုဘလို့ပါဝင်လို့ရမလဲပေါ့နော်ထောင်းလိုင်းလောက်ကျွန်တော်အဲ့ဒါကိုအားပေးကိုလက်နဲ့မကင်နိုင်ဘူးလည်းမကန်နိုင်ဘူးတော်လည်းမသွားနိုင်ဘူးကြေရန်ကုန်မှာပဲရှိနေတယ်ရတယ်ဘာမှမပြုတ်ဘူးထောင်းလိုင်းလို့အဲ့တော့ဒီမှာတောက်ယူ6ခါပဲရမယ်ငါတို့ကလည်းမင်းတို့နဲ့ပတ်သက်တဲ့ကောင်တွေအားလုံးရှင်းထုတ်နေတဲ့အခါမှာတောက်လျှောက်ရှင်းထုတ်နေတာတောက်ယူ6ခါပဲရမယ်ဆိုလို့ရှင်ထမင်းလို့ဟင်းလို့မင်းတို့ယူနေလာအဲ့ဒီညမှာဟုတ်ပြီလားဘာဆိုင်နဲ့ဘယ်ကောင်တွေလက်ရှိတည်နေတယ်လဲဘယ်ကောင်တွေလက်ရှိအပြက်ချေမုန်းခံနေရလဲမင်းကိုယ်တိုင်လိလာကြည့်လိုက်လေကွာကြားလားဘဲကောင်းနေမြေပြင်မှာတိတ်နေတယ်လေဘဲကောင်းနေမြေပြင်မှာအကြအဆုံများနေတယ်မင်းလိလာကြည့်လိုက်ကြားလားဘဲကောင်းနေရှင်းခံနေရတယ်မင်းတို့ဘူအဆင့်နေဘူချုပ်အဆင့်နေတော့မှရှင်းခံနေရတဲ့အချိန်မှာဒီကွန်မန့်မျိုးလာမြင်နေပြန်လိလာနောက်တစ်ခါမင်းငါတို့ရဲ့အောက်မှာကွန်မန့်ရေးခြင်းနဲ့ဆိုလို့ချင်းမင်းတို့ကိုကိုမင်းတို့အရင်ဆုံးလိလာငါမင်းတို့ရဲ့အခြေအနေအမှန်တရားကိုလေးလာဒီအချိန်မှာအကော်လုံးကိုအရေကုန်အကုန်နှွားနေတာရှင်းပြီလားအဲ့တော့မင်းတို့ကြိုက်တယ်လို့လာလှောင်းကြိုက်တယ်လို့ပြောအရေတော့ပေါ့အောင်လားဆိုလို့ချင်းအောင်နေကွာအတိုင်းလားတစ်ခုတည်းကိုအောင်နေကွာမင်းတို့အကြမ်းမဆစ်ကောင်းစီကိုခွေးဖြစ်အောင်လုံနိုင်နေကွာအောင်လားမအောင်လားဆိုတာအာဆီယံအခြေအနေကိုပဲကြည့်လိုက်ကွာမင်းတို့အကြမ်းမဆစ်ကောင်းစီခွေးဆိုရဲကွာမယောင်လိုင်းဆိုရဲကွာအာဆီယံမှာနေရာရလားမင်းမျက်လုံးပါလားမျက်စိပါလားပြောနိုင်တယ်ဒီချိန်မှာရှင်းလားနေရရလားဆိုရတယ်ကွာမင်းတို့အကြမ်းမဆစ်ကောင်စီနေရရလားရခွေးတော်မှာနေရရအောင်မယ်မင်းတို့အကြမ်းမဆစ်ကောင်စီနေရမရအောင်ရှင်းလားအဲ့တော့ဒီလူလူတို့ကပေါ့နော်ဒီတောက်လျှောက်ကျွန်တော်တို့ထောင်းလိုင်းလို့ကျွန်တော်တညလုံးစဉ်းစားတယ်ဘာကျွန်တော်ပြောလိုက်ပိုကောင်းလဲဆိုလို့ချင်းပြည်သူလူထုအားလုံးကထောင်းလိုင်းလို့ပါစုံစမ်းစစ်ဆေးရေးတွေလို့ပါပြီးဆိုလည်းမနေပါနဲ့
เนาะพี่สุเลมันนี่วะเนี่ยส่งงานเสร็จเลยป่ะเท่าไหร่เลยป่ะเท่าไหร่ทำไมเลยป่ะเราอย่างกูมาสรุปชิ้นเลยถ้าจะโน้ตเท่าไหร่เลยป่ะอะก็ลงไปชิ้นนี้อ่ะตัวจริงล่าจริงนี่จริงอะไรพับไปรู้เลยสิถ้าพี่ดูไว้เอาชัวร์มาดิชี้ชอบกันถ้าพี่ดูดูไปอู้ส่งมาไหมชิ้นนี้พี่ดูดูไปอู้ส่งมาไหมชิ้นนี้พี่รำมาที่ Federal Democracy สวัสดิ์พี่ดูดูไปอู้ส่งมาไหมชิ้นนี้เนาะพี่ดูดูไปอู้ส่งมาไหมบัวตัวมาฉันว่าไอ้ที่พักกูไปปูเปียวเลยฉันว่าสรุปชิ้นเลยฉันว่าเปียวแก่เลยบีบีสายอู้เรียวไปเท้าเช้าฉันว่ารู้เลยดิอายุสายบีบ้าบีบีสายบีบีสายจัสติกกูไปอายุสายบ้าสิบีฉันว่าเปียวแก่เลยเนาะคุณสรุปชิ้นปูวิปัวมาเชลัดเดียพายพี่ลามีเลยสรุปชิ้นพี่ดูดูเลยอ้าวเท่าไหร่ลูกแล้วนั่นมาไกลไหนเนี่ยดูเลยเท่าไหร่ลูกฉันก็มีเฉยเฉยอ้าวเป็นเป็นนี่อะไรมาเป็นยกว่าที่มาบรูรีพี่เต้ที่อาจารย์มาสิกองสีบาลูมิวลูบาวาเลยบาลูรีลงเดสว่าทรินเบบ้าเชื่อไม่เปล่าที่อาจารย์มาสิกองสีเดียวพยายามมีเราจะนอนรีกอารมณ์พยายามมีเรามาก้องก้องปีนี้พยายามมาช่วยไปเราทรินเบบ้าเชียงกงเนี่ยปัตตาปีเรามาเนาะนับประมาณตุลุเนี่ยปัตตาปีซีวายอาจารย์มาสิกองสีเนี่ยปัตตาซีวายดีเดียมละซีวายดีที่ก่อนนี้บาลูมิวเชี่ยกู้ชูนี่เลยสุดเลยเจ้าเราเบสเซลีอยู่อะต้องช้านี่แหละสุดเลยอาจารย์อะก็ลงจนรู้ทันเป็นบ้าอะไรเล่าบ้าแล้วนั่นมาไกลนะมึงล่ะทารีเล่าแล้วนั่นมาไกลมึงตัวเรามาตัวไหนมึงเนาะตัวเราเรามาตัวไหนมึงแล้วนั่นเรามาไกลไหนมึงสโลชินเท่าไหร่เล่าปีดูเท่าไหร่จะมาเรื่องบ้าเนาะอาลงโลโลยาเลยสีอาลุยเลยป่าวโนยาเลยตัวไหนสุดอะก็ลงสีจะกวัดตุยจะก็ตาเลยอะก็ป่าวโนยาเลยพี่แอนน่ะบ้าจ้าเอาเมียนเลยพี่น่ะนายก็พระเจ้าเอาเมียนเลยสรุปเองตัวก็ตอนนี้เนี่ยปัตตาบิตรู้เย่หาลีลาจีละสารเนี่ยดีเสียตัวเลยดีเสียตัวอารมณ์อยู่ตอนนี้สิจะกี่วันสิเกล่ะเนาะพี่น่ะนายกันเลยแล้วฉันรู้เลยอารมณ์อะไรนี่อะไรมาตอนนี้สิจะกูมือปะเนาะดีตอนนี้สุดเลยค่ะมาดีอาจารย์มาสิกาวสิมาเตียลูกทานเลยยาวฉันรู้ว่าที่ไหนทานลูกเมียตัวรู้แต่ตัวเลยมาเก่ามือฉันรู้ปีดูดูตัวเลยมาเก่ามือเนาะแล้วตอนนี้กาลาพิเดตัวเจ้าเท้าเช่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 ากูจันรุ่ยอะตอนนี้สิ่งที่ดีกว่ามวยชาวะแต่ป่วยเลยจะไม่ตัวละตอนนี้เลิกปะเนาะนับประมาณที่ทรินบีที่อาจารย์แม่สิกองสิงเนี่ยพัตตาประมาณทรินบีปะแล้วอาจารย์แม่สิกองสิงเนี่ยพัตตาประมาณทรินปูปะไปยกว่าไปเนี่ยไปเนี่ยเนาะพี่เราคุยจันรุ่ยดีมาเซลีดีโซลูชันเนี่ยท่าๆจนเราจีนี่เลยดีเซลีดีโซลูชันเพื่อสายเว้นตัวเลยเพื่อตั้งไว้เนี่ยสกายเปลี่ยนนี่เลยพาเรื่องนี่เลยอากงจนเราท่าไหนอ่ะไหมอากงรู้เรื่องอ่ะไหมไม่รู้ตัวไหนอีสุราฮับป้าเว้นแค่บีบีเบสุบรมานี่จีนายนี่รู้ไม่อาบุจ้าพับเพื่อสอจ้าส่งตัวเนี่ยไม่รู้ตัวไหนมาจ้าส่งตัวเนี่ยตุลีตัวจนเราเจมิโรมาเจเนตุลีอ่านอ่ะเปลี่ยนมิโรตาวันจีอ่ะไม่รู้ตัวไหนมาอัตปีศาตัวเนี่ยตุลีตัวจนเราตาวันจีอ่ะไหมเนาะไม่อยู่ถ้าหนูตัวไหนมาจ้าส่งตัวเนี่ยตุเรชีเลยเราหนูตัวไหนมาอัตตปีตัวเนี่ยตุเรชีเลยตุรุเรียตัวกูจันทุเรียถ้าพวกเรามาเตาวันนี้ท่านสาวจ๋าเลยมีอะไรจันทีเลยอะไรแล้วหนูตัวไหนเลยเนี่ยจันทุเรียปีลมยาบาบูหนูตัวไหนเลยเนี่ยปีส่งลมยาบูเนาะพับเพื่อสุดที่จะไม่สิ่งของสิ่งเนี่ยปัตตปีมีอะไรจีตัวอัตวายเนี่ยปัตตาบรมาเนี่ยอันยาจีปีนี้กองของปีอาเมฮารีลาออกมาปีนี้กองของปีอาเมนี่ยารีลาออกมาส่วนอาสโลชินเราดีกูชาวพี่พี่อาเกเรกูไปนึกว่าสโลชินมันเนี่ยพี่อะไรอารวาตัวเราเมียเนี่ยตัวยาวพี่ตัวยังมาจันทร์ตะขาเร็ตเต็มบีทานเลยจันทร์ตะขาเร็ตเต็มบีไรตัวจีไรปูมาเต็มบีไรเพื่ออัตวายอะไรพาเลยลุมยูรีเนี่ยปัตตามุรีชินิดเลยแต่ครั้งนี้จันทร์เราเต็มไปเลยที่อะไรอารมณ์ว่าเท้าเช้าพี่ดูเท้าไหนจะมาเรียนไล่นี่ละไปเบสเซลียาเบสไซเนี่ยมาเว้ยเนี่ยเบสตาวายเนี่ยกันนี่เลยพลูรีลงเนี่ยสอก็ลงพี่ดูเท้าไหนเนี่ยไล่นี่บิดาถ้าจะมากว่าไล่นี่บิดาอะไรอย่างยี่จีเลยอะไรอย่างยี่จีเลยพระเจ้าเลยสอพี่ดูลูกก็ปูตามะอควาเดียโอ้เอเจเนี่ยกูว่าตัวเลิกแค่บิดาအရင်နဲ့ကလောက်ခဲ့ပြီတာပူတတ်တယ်ဆိုတာအရင်နဲ့ကလောက်ခဲ့ပြီတာနော်မိုးဟိန်းတို့ပါလို့ဆိုလို့ရှင်တာ80နဲ့80ကဟာတွေပဲမ
မတို့လာပူတက်တာပဲပူတက်တာပဲရှေ့မှာကျွန်တော်တို့တာရကားတွေရှိရယ်မိုးခိန်းတို့88မှာနောက်ဆုံးကြံခဲ့တာကိုမင်းကိုနိုင်မယ်ကြံခဲ့တယ်ကိုမင်းကိုနိုင်မယ်မမမမရက်တိခဲ့တယ်စဉ်းစားကြည့်လေကိုမင်းကိုနိုင်မယ်မမမရက်တိခဲ့တယ်မိုးခိန်းတို့ဘာလို့ဆိုတာအရှင်းဆုံးလည်းဆုံးပြောရမယ်ဆိုလို့ရှိရင်ဒီ88မှာအတူတူကထွက်ခဲ့တဲ့သူတွေပဲဒါပေမဲ့နောက်ဆုံးတွေ့လားစကားဆန်နဲ့ပတ်သက်ပြီးတော့မှစကားဆန်နဲ့ပတ်သက်ပြီးတော့မှဘာဖြစ်လဲပူတက်တာပဲဒီကောင်นี่အကောလုံးเนาะနောက်ပြီးတော့ဥတီစာဆိုလို့ရှိရင်လည်းအမေစုအာသူတို့ကားစီစဉ်ပေးတာတို့ဘာလို့ညာတို့လုပ်ခဲ့ရပဲဒါပေမဲ့နောက်ကျတော့စကားဆန်နဲ့ပူတက်တာပဲနောက်ကျတော့ဒါနဲ့ထိုးတဲ့လူတွေကပပလေးတွေပါကိုအယုံကြည်အားဆုံးသောသူတွေကိုအချစ်အားဆုံးသောသူတွေကနောက်ကျတော့ပပနဲ့ထိုးသွားတယ်အဲ့နားလဲလားနားလေလားတော့ကျွန်တော်တို့စိတ်လေးတွေကျွန်တော်ပြည်သူလူထုချစ်တာပေါ့အဲနဲ့တုံပြီးတော့ခါနေအောင်ကျွန်တော်တို့ချစ်တာပေါ့ဒါပေမဲ့ပြည်သူလူထုနောက်ကျတော့ဓာတ်နဲ့ထိုးသွားတဲ့အဖြစ်မျိုးတွေရှိနေတယ်နော်အဲ့လောက်ွက်တွေရှိနေပပလေးထိုးနေတဲ့ဟာတွေကျွန်တော်တို့ခွင့်မလွတ်နိုင်ဘူး88တောင်းတော့ရမယ်ဒီ generation Z လက်ထက်မှာမရဘူးဒါဘာဖြစ်လဲဆိုတော့ထောင်းလျှောက်ကျွန်တော်တို့တွေကလိုက်နေတာဒီတယောက်တွေဘလို့စားတယ်ဘလို့နေတယ်ဘလို့ထိုင်းတယ်လဲဘာတွေလုပ်တယ်လဲဘယ်အတိုင်းဝိုင်းနဲ့စကားပြောတယ်လဲအဲ့ဆို88မှာတာရကားတွေရှိခဲ့ပြီးပါပြီလေ။နောက်အမေစုလည်းဒါဥတီစာကားတွေပါလေးစီစဉ်ပေးတယ်စပွန်ဆာပေးတယ်ဘာညာကွီးကွာနဲ့ပြီးလည်းပြောနောက်ကျတော့ဓာတ်နဲ့ထူသွားတော့ပပဆက်ဆက်ကြီးဒီလောက်ွက်တွေကျွန်တော်တို့ဂျုံဒီအရှိမရှိနေတဲ့အဲကျွန်တော်တို့ထက်ကြားတဲ့လူတွေအားလုံးကဂျုံခဲ့ပြီးသွားပြီ။နော်ပြီးလို့ရှိရင်လည်းဒါကျွန်တော်တို့ဒီကိုမင်းကိုနိုင်တို့မိုးခင်းတို့ဒါအတူသူတို့တွေအတူတူကဟိုကလောက်ခဲ့တယ်ပြီးလည်းပြောအဲ့တဲကပဲမိုးခင်းကတစ္ဆာပေါင်းလောက်သွားတယ်။နော်နော်အချမ်းမဆက်ကောင်းစီနဲ့ဒါပပလေးတွေပဲကိုအယုံကြည်ရဆုံးသောသူတွေကပပလေးနောက်ကျတော့ဓာတ်နဲ့ထိုးသွားတဲ့အကွက်တွေရှိနေတယ်အဲ့လိုမျိုးဟာတွေကပြန်လာနေတယ်ပြန်လာနေတယ်ပြန်လာနေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အားလုံးကဘာလဲဆိုပြည်တွင်းမှာနိုင်ငံရေးအိတ်မပေါက်အောင်တခါတည်းသတိပေးလိုက်ကြပါနိုင်ငံရေးအိတ်မပေါက်အောင်နောက်အခုလိုကျွန်တော်တို့ပြောလိုက်တဲ့အရာတွေကလည်းဒါအခုလိုပြောလိုက်တဲ့ဆိုတဲ့အရာတွေကလည်းအချမ်းမဆက်ကောင်းစီရဲ့ဒီမင်းတို့အသုံးချနေတဲ့အရာတွေအားလုံးကို generation C လူငယ်တွေကအကောလုံးပြီးကျွမ်းတယ်နော်သိနေတယ်နော်မင်းတို့လုပ်နေတဲ့အကွက်တွေအားလုံးသတိထားနေတယ်နော်မင်းတို့ဘာတွေလုပ်နေတယ်လဲမင်းတို့ပြည်သူလူထုနဲ့ပတ်သက်ပြီးတော့မှဘာတွေအကွက်ချနေတယ်လဲဆိုတာ generation လူငယ်တွေကအကောလုံးတစ်ခါနဲ့တောက်လျှောက်လိုက်နေတယ်နော်တတိတယ်နော်တိကျွမ်းနေတယ်နော်တိတယ်မဟုတ်တိကျွမ်းနေတယ်နော်ဘာတွေလုပ်နေတယ်လဲဆိုတဲ့အရာတွေအားလုံးနော်အဲ့ဒါတွေလိုအပ်ပါတယ်အဲ့ဒါမျိုးအဲ့တော့ရန်ကုန်မှာကအဲ့ဒါမှပြောနေရန်ကုန်မှာကျွန်တော်ပြောပြမယ်ပူတက်ချင်တဲ့သူတွေဆိုလို့ရှိရင်ညီလေးရဲ့ညီလေးနဲ့တွေ့ချင်လို့နော်ညသာလေးထမင်းကြွေးချင်ပါတယ်နော်ညသာလေးကြွေးချင်ပါတယ်တွေ့ချင်ပါတယ်ဆိုပြီးတော့ဝက်ခန်းခေါ်ပြီးတော့မှပူတက်ချင်တဲ့ကောင်တွေတပုံကြီးပဲအစာမမတ်နဲ့အစာမမတ်နဲ့ဒီချိန်မှာပါလေအစာမမတ်နဲ့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေကိုမမတ်မောနဲ့အစိတ်ပါတယ်အစိတ်ပါတယ်အစာမမတ်နဲ့အစိတ်ပါတယ်နော်ဒီအချိန်မှာအစာမမတ်နဲ့နောက်နှွေဥတော်လည်းကြီးဆိုတာကတပြည်လုံး unity နဲ့သွားနေတဲ့ခီးပြန်ဖြစ်တယ်ငါလှုပ်ခဲ့တာပဲဆိုတော့ဒီတိုင်းပြီးဆိုရပြစ်ထားလို့မရလှုပ်ထားလို့မရအခုတိုင်းသားနဲ့မြေတွေမှာတောက်လျှောက်တိုင်းသားတွေကမှတ်ထားပြီးသားတိုင်းသားတွေကတိုင်းသားတွေကအာသာချက်ကအဲ့ဒါပဲတိုင်းသားတွေကဘာလဲဆိုလို့ရှိရင်အများကြီးနှစ်ပေါက်များစွာခံခဲ့ရတော့လေအခုပြောမလို့သူကမောင်းထုတ်ပလိုက်တယ်ဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းအဝန်းတွေအားလုံးမောင်းထုတ်ပလိုက်တယ်သစ္စာဖောက်လုံးလုံးနောက်ကျောဓာတ်နဲ့ထိုးလုံးလုံးတိုင်းသားတွေကမှတ်ထားပြီသူကကြောင်းတော့လက်မခံတော့စက္ကဆာနဲ့ပတ်သက်တယ်ဘာလို့တိုင်းသားတွေကပူတည်တာပေါ့တိုင်းသားတွေပူတည်တယ်အခုရွာသူရွာသားတွေပူတည်တာအခုရွာသူရွာသားတွေအမြဲတမ်းမီးရှို့ခံရတယ်အမြဲတမ်းအိမ်တွေပဲခံရတယ်နော်အဲ့တော့ရွာသူရွာသားတွေပိုတည်တယ်တိုင်းသားတွေပိုတည်တယ်အဲ့တော့အရှိမအယူမှုဖြစ်နေတဲ့သူတွေတော့ကျွန်တော်ဘလို့စိတ်သက်တည်ကြောင်ဘာတွေကြောင်အယူမှုဖြစ်နေပြီးတော့မှဟိုကဖြစ်ကြတယ်တော့မသိဘူးဒါကျွန်တော်တို့ကတော့ဒါတဘာဝအတိုင်းပဲကျွန်တော်ပြောနေတာနော်တိုင်းသားဒေသတွေကနှင်ထုတ်မှုနောက်တစ်ခုထပ်လုပ်ပြီးအဲ့ဒါကတော့ဗာလဲဆိုလို့ရှိရင်ကင်းအမျိုးသားလွတ်မြောက်ရေးတပ်မတော်ဖြစ်ပါတယ် KNLA တပ်မဟာနဲ့နေမည်ဖြစ်ပါတယ်
ထက်အကြောင်းအရာကိစ္စနဲ့ပတ်သက်ပြီးတော့မိမိတို့တန်ရင်နေမိအတွင်းမှာပေါ့နော်စစ်စခန်းများတိဆောက်တက်ဆွဲထားတာစေစုနှစ်ပေါင်းများစွာကြာခဲ့ပါပြီအစုပါတက်စခန်းများဆိုလို့ရှိရင်တော့ပြည်သူများပိုင်ဆိုင်တဲ့လေယာဉ်မြေများနဲ့ကြေးရွာများတွေမှာကြာရောက်နေရှိပါတယ်တက်ဆွဲထားခြင်းအားဆိုလို့ရှိရင်တော့ကရင်လူလူနဲ့တိုင်းသားပြည်သူများအတွက်မြေတီကောင်းချိုးများမရှိတဲ့အတွက်ကြောင့်လေယာဉ်လုပ်ငန်းများတောင်ရံလုပ်ငန်းများတရိတ်ဆန်မွေးမြူရေးလုပ်ငန်းများနဲ့ကုန်စည်ပို့ဆောင်ရေးလုပ်ငန်းများလောက်ကိုင်ဆောင်ရရမှာအဟံတာအခက်ခဲများဖြစ်စီပါတယ်အထူးသဖြင့်ဘုံမတီစခန်းတောင်ကြီးစခန်းနဲ့ရှားစေးပူစခန်းများကြောင့်ဒေတာမှရှိနေတဲ့ပြည်သူလူထုထိလဲကြောင်းနေပါတယ်မိုင်းခွေများကြောင့်နေစဉ်သွားလာရေးအဟံအန္တာအခက်ခဲများဖြစ်နေရပါတယ်ဥတီချက်မဲ့ဖန်စီမှုများပြစ်ခတ်မှုများဆွေးကြောင်းနေနေရပါတယ်အဲ့ဒီဒုက္ခတွေခံစားနေရပါတယ်အဲ့ဒီအတွက်ကြောင့်တက်စခန်းများတည်ရှိနေခြင်းကိုမိမိတို့တက်ရင်အနေနဲ့ပေါ့နော်လုံးဝလက်မခံနိုင်ပါ။ဤစာထုတ်ပြန်တဲ့အချိန်ကနေစပြီးဆယ်ရက်အတွင်းတက်စကန်များအားအပိတိုင်းရုပ်သိမ်းထွက်ခွာပါရဲ့။ကြုံလို့ရှိရင်တော့ထပ်ပြီးတက်ဆွဲနေလို့ဆိုရင်တော့နောက်ဆက်တဲ့ကိစ္စတွေအားလုံးကိုတော်ဝင်မယူဘူးဆိုပြီးတော့မှဒါ KNLA တရင်6တရင်ဌာနချုပ်ကနေပြီးတော့မှတရားဝင်အကြမ်းဖက်စစ်ကောင်စီကိုဒါအတိပေးလိုက်ပြီပေါ့နော်။အတိမပေးလိုက်ပြီဒါထုတ်ပြန်ချက်။အဲ့တော့တိုင်းနာဒေသတွေမှာဆိုလို့ရှိရင်ဒါမောင်းထုတ်အဲ့တော့ဒီကာလမှာလည်းဆိုလို့ရှိရင်တိုင်းသားဒေသတွေမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေကိုမောင်းထုတ်တဲ့ကာလဖြစ်တယ်။နော်။မောင်းထုတ်တဲ့ကာလဖြစ်တယ်။အဲ့တော့မြန်မာနိုင်ငံကြီးကစုပ်ပြတ်တတ်သွားတယ်။စုပ်ပြတ်တတ်သွားတယ်။ပြီးလို့ရှိရင်သူကပြန်ပြီးတော့မှ Federal Democracy ဘက်ကိုပြန်သွားထူထောင်ရမယ်။အကြမ်းဖက်စစ်ကောင်စီရဲ့ဂျွန်စနစ်ကိုပြန်မသွားနဲ့။ဂျွန်အတွေးခေါ်ဂျွန်အယူဝါဒဂျွန်သဘောတွေကိုသွားပြီးတော့သဘောမကျနဲ့။သူကဒီ Federal ဘက်ကိုရောက်သွားပြီ။ဖေဒရယ်ဘက်ကနေမှဥပဒေကြီးချမ်းနေဆွဲပြီးအားလုံးအဲ့ဒီလိုဘဝမျိုးကိုရောက်မှစိတ်ချဒီအချိန်မှာခင်ဗျားတို့ဘယ်လိုပြောမလဲပြီးဆိုလဲအရာရာပေါ်မှာတော့မယုံကြည်နဲ့မယုံကြည်နဲ့သူ့ရဲ့ဖေဒရယ်မူချမ်းထွက်လာပြီးဆိုတော့မှသူ့ရဲ့နိုင်ငံတော်အသစ်ရဲ့ SOP တွေထွက်လာပြီးဆိုတော့မှကျန်တဲ့အပိုင်းတွေကိုကျွန်တော်တို့ဆက်သွားရမှာနော်ဟုတ်ပြီလားအခုမြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီကသူရဲ့အကြမ်းဖက်တဲ့အတွေးခေါ်တွေနဲ့ပဲအရာရာကိုသူကခြေလှယ်နေတုံးဖြစ်တယ်။ခြေလှယ်နေတုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အရာရာအားလုံးကိုမျက်စိမိတ်ဇုံမိတ်ပြီးတော့မှကျွန်တော်တို့အားလုံးကတွားပြီးတော့မှဟိုယုံစားလို့မရတဲ့ကာလမြန်မာနိုင်ငံမှာယုံစားလို့မရသေးဘူးဒီချိန်မှာအဲကြောင့်အရာရာအားလုံးကျွန်တော်တို့ကတတိဝရိယနဲ့ကျွန်တော်တို့ကဆက်ဆံရမယ့်ကာလနော်ဆက်ဆံရမယ့်ကာလဖြစ်တယ်။အဲဒါကြောင့်မလို့အဲတော့အခုကိုပိုင်းကွန်ဆိုလို့ရှိရင်ကျွန်တော်တို့ကအစားရပြောခဲ့တယ်အစားရပြောခဲ့တာဟာကိုဒါစာချုပ်ဒီဝါဒီဖြတ်သိမ်းတာတို့ဘာလို့ညာတို့လုပ်ပါပြီဆိုပြီးတော့မှလုပ်တယ်ဒါမဲ့ okay အဲ့တော့မစိုးပါဘူးအားဆုံးလုံးတော့ဒါကောက်ပါတယ်ပေါ့ခုနောက်ပိုင်းမှကျတော့ပို့ပြီးတော့မှအကောက်ပါအစတိုင်ကားဘီယာနဲ့ပတ်သက်တဲ့ဟာတွေပါလာတယ်နောက်ပြီးတော့မှဒီအချမ်းမတ်စစ်ကောင်စီအတိုင်းဝိုင်းနဲ့ပတ်သက်တဲ့ဖနက်ဆိုင်ကြီးအဲ့ဓာတွေပါလေဝင်ထွက်သွားလာခြင်းတွေပါလေရှိလာတယ်ခဏတေပါတွေအဲ့ဒီအတိုင်းဝိုင်းကြီးမှာရှိနေတဲ့အချိန်ဆိုလို့ရှိရင်ကျွန်တော်တို့ဒီကြေးရွာသူကြေးရွာသားတွေဟာအများကြီးရွာတွေမိရှုခံရတဲ့ကာလဖြစ်ပါတယ်။နော်။ရွာတွေမိရှုခံရတဲ့ကာလဖြစ်ပါတယ်။မြန်မာနိုင်ငံကပန်းနေဝေးနေတာမဟုတ်ဘူးလေနော်။အဲ့ဒါမျိုးတွေ။အဲ့တော့အချမ်းမတ်စစ်ကောင်စီတွေကသူတို့နဲ့ပတ်သက်တဲ့အတိုင်းဝိုင်းတွေကသူတို့ချုပ်လုပ်တဲ့ဖဏတ်တွေအားလုံးက Facebook လမ်းကြောင်းမအောင်မြင်တော့ပြည်တွင်းစည်းကွက်ကိုသူတို့ထူပေါက်ဖို့လုပ်နေတဲ့အချိန်မှာအဲ့တော့အဲ့လိုမျိုးနေရာတွေကစဝင်ထွက်သွားလာတာတွေပါလေပြလာတယ်ဆိုတဲ့အခါကျတော့ဒါတတိထားစရာပေါ့နော်တတိထားစရာပေါ့တတိထားစရာပဲဒါအားကြောင့်ကျွန်တော်တို့တစ်ခါနဲ့ပြလိုက်တာပါနော်အဲ့တော့တချို့ကျတော့အရေးပြရင်လည်းမပြင်းဘူးအကောင်ပြရင်လည်းအရေးပြရင်နည်းနည်းလေးပြောလိုက်တာနဲ့တို့မယုံဘူးပေါ့နော်ဟဲ့ဟုတ်ပါမလားဘာလာညာလားဆိုနောက်ဆုံးကျတော့စိတ်ယုံနဲ့ပတ်သက်ပြီးကင်တွယ်နေတဲ့လူကြီးပါပြပေးထားလိုက်ဆဲယုံနဲ့ပတ်သက်ပြီးတော့မှကင်တွင်နေတဲ့လူကြီးပါပြပေးထားလိုက်တယ်။ပြီးတော့မှအဲ့ဒီဆဲယုံနဲ့ပတ်သက်တဲ့လူကြီးကဘယ်ကောင်နေနဲ့တဝိုင်းနဲ့ရှိနေတယ်လဲ။နိုင်ငံတော်တစ္ဆာဖောက်တဲ့ကောင်နေနဲ့တဝိုင်းနဲ့ရှိနေတယ်ဟာလေ။နိုင်ငံတော်တစ္ဆာဖောက်တဲ့လူတွေနဲ့ပဲဒီကောင်တွေကပူပူတွဲရှိနေတယ်ဟာလေ။အဲ့ဒါပါပြပေးလိုက်။ဒါမှမမိုက်တော့ခင်ဗျားတို့ကိုဖြစ်ကိုခံပန်းလဲ။ဂျင်းပဲမြန်မာနိုင်ငံဂျင်းအရန်ကြိုက်တာ။အကြိုက်ဆုံးကအဲ့ရန်ကုန်တိုင်းမှာရှိနေတဲ့လူတွေတော်တော်ကြိုက်တာဂျင်းကလှဲလို့အရန်လွဲတယ်အကြမ်းဖက်စစ်ကောင်စီကအဲ့ဒီအထာသူတိတယ်ကျွန်တော်အခုအဲ့ဒီဖက်နှက်ဆက်ယုံရဲ့ဆက်ယုံလိုက်ရှာလိုက်ဘ
ป็นยามาชีเลยเจ้าตัวกูละเจ้าตัวกูละอะไรวันจะมาชีเลยทว่าชาจีละเป็นไต้หวันนี่เนี่ยสัตว์สมุทรชีนี่เลยอะไรสัตว์ลีละอะไรตีมันเบี้ยวจังไปตัวมันสีวายเพี้ยนเนี่ยเบี้ยวไงเนาะตบเบาๆเลยเนาะมันสู้บ่เนาะเนี่ยตบเบาๆเลยถ้าสู้อ่ะยาวแต่ช่วงบ่ปุ๊บอ่ะกูเซลิโอที่เดียวสุดมาห้าปุ๊บหัวเพี้ยนเนี่ยมาเอ็งไหนมาสานไหนเพี้ยนเนี่ยมาเอ็งไหนมาสานไหนสู้กูเซลิโอแทนเลยกูเซลิโอตัวเบี้ยวเลยไม่ใช่กูเซลิโอนี่มันแต่สามมันแต่ไทยมันแต่พี่นี่จะหายาเราปุ๊บจะมาลายเนาะเปลี่ยวมาไปพอเปลี่ยวสอดดีกาละดีนู้ดตัวไหนกันละตัวไหนกันละตัวไหนสิปุ๊บจะตัวไหนละอีกกูยังครีซี่พี่นี่ว่าเนี่ยสุดเซลีดีเปลี่ยวมันแต่สุดมันแต่ลูกเชนกูเซลีกูเทงกูเซลีกูตัวเปลี่ยวจ้ะแต่ปุ่นเลยต้องเปลี่ยวไปเลยกูเซลีกูเทงแต่ปุ่นเลยต้องเปลี่ยวไปเลยอันนี้หายไปอันนี้อีเวชีเดียพระพุทธเจ้านิวตันเลยสร้างเรือว่าจันทร์ท้าวประมาจี้อะไรจี้แก่อะไรเขาเปลี่ยวแก่อะไรสปีดเอาลูกแก่อะไรข้าจะรอแต่ว่าเบาหนิเนาะแค่นั้นสรุปเองเนี่ยสรุปเช่นเลยอาจารย์มาสิเก่าสิแต่ว่าอะไรสร้างจี้เนี่ยมีนิกรสรุปเช่นเลยอาจารย์มาสิเก่าสิแต่ว่าก็สนับจารอสร้างจี้เนี่ยสุริสรุปเช่นเลยอาจารย์มาสิเก่าสิแต่ว่าสร้างจี้เนี่ยแต่ยังนี่แบบพี่เป็นยังไงมาแบบพี่ยังอุตมิโอลุงเนี่ยปฏิบัติมาสนับยาเรียนยาเนี่ยอาลออาจารย์ไม่ใช่กองสิ่งแต่ว่าสังกีเนี่ยคุณจะชูสังกีเรียกองเนี่ยยมานายกมายังกูมาทนายนี่เชนิงค่ะอะไรข้าเรียกข้าจะรอเจ้าหน้ามีคุณสิงคโปร์ทวีจันยังกูมาไม่เยี่ยวสิงคโปร์ไอ้ที่สังกีเรียกองเนี่ยมาจะชูกองเนี่ยสังกีเรียกองเนี่ยมาจะชูยังกูมาไม่เยี่ยวสิงคโปร์ทวีนี่สิงคโปร์มาหนี้นี่สิงคโปร์มาสิอ๋อเจเนอเรชันสี่เนี่ยอาลอที่ไล่นายเนี่ยฮะขมารูเจเนกิซาริสูเปียวมันนี่เนี่ยเจเนกิซาริสูรู้เช่นเท่าเท่าอโกลงจีทับปีดาเราเปียวเจน่าดีกว่าแต่แกปีดูบัตรตามันรู้เช่นเนาะปีดูบัตรตามแต่แกมันรู้เช่นเนาะจำมาสิก่อนสิอัตวายเนี่ยปัตตะเดฮารีตรูเนี่ยปัตตะเดสยองเนี่ยลอยองเนี่ยปัตตะประมาตรูเยสูเชมันมาเต็งเต็งมุลีจันเราเปียวเจน่าปีดูรู้เย่เนี่ยเราเท่าไหมเนาะเท่าไหมอะไรอยู่อะไรอยู่จีบะแล้วกูยังนิมแต่ไทยมันแต่เช่นนี้เจ้าทารีพี่นี่อะไรที่กิซารีพี่นี่อะไรแต่ปุ่นเรื่องตัวมันสุดเลยใช่จันโอเล่ไม่ใช่มาเลยที่กิซาร์ตัวมันไม่เปลี่ยวรู้เลยไม่อยากไม่เปลี่ยวยังสีเช้าจันโอรู้ปุ๊ดแต่ขนาดที่ทะเลาะตัวดีอาจารย์ไม่ใช่กองสิบก้าพลูปูตัดแต่เลวนะไอ้ที่ปูตัดได้เอากว่ากูจะเอาเช็ดเชิงกูชาบานเลยเช่นดีอาจารย์ไม่ใช่กองสิบดีโอ้มารูปูตัดนี่เลยเขาปีดูว่าเช็ดเชิงตรีทามีนี่บ้างละมารูปูตัดนี่เลยกิจสารีอารมณ์กูปีดูรู้ว่าเช็ดเชิงตรีทามีบ้างตัวเบาเลยดีการละกับปกุศลสิ่งการละเลยพี่เด้ปกุศลเนี่ยปัตตาบรมะดีอาญาของกูอุทัยทานี่เลยการละเลยพี่เด้อะไรอยู่อายุไม่ยาวอ๋อมีเราบีเรามาอายุนี่รวยนี่เลยตรีท่าจีเนาะที่การันต์สันต์ปกุศลสิ่งอยู่ระหว่างเอ็นได้อาได้เนี่ยยี่เล็กแค่นี้จ้าเลยเช่นพี่เด็ปกุศลสิ่งเนี่ยพัตตาบีชีเล็กเจนี่จ้าเลยเช่นพี่เด็ปกุศลสิ่งเนี่ยพัตตาบีเรามาอายุท่านี่เช่นนี้พี่เนี่ยที่เขาสรุปเช่นปกุศลสิ่งเนี่ยบัดดีอายุจันทร์ปูบีเรามาตัวมาลีเนาะปะปาลีปะปาลีปุ่นนี่ละปะปาลีปะปาลีกินนี่จ้าละอามิวอาตริธรรมเองสิ่งมาสูเนี่ยแต่ยาวเท่าหม้อปุ่นแต่ละอันย้ายชีเดียอโกลุสติมันยันพงกว่าจ้าจ้ามาว่าลูกว่าดีมัสเนี่ยนพงกาตัดเดี๋ยวมาละเนี่ยนพงกาตัดตัวเว็บบอกยาฉันรู้อะไรน้าส่งจ้ารอฉันรู้เฮ้ยประตูเล่มประตูประตูเล่มประตูน้าส่งเนี่ยนพงกว่าจ้าไหมไอ้ที่เนี่ยนพงนี่อารมณ์กว่าจ้าเลยเช่นน้าก็มาประตูเรื่อยๆเลยอาจารย์แม่สิ่งสิ่งเนี่ยปฏิเดลุรีเวชีเลยเนี่ยนพงอ่ะอาจารย์แม่สิ่งสิ่งเนี่ยปฏิเดลุรีอารมณ์เวชีเลย
အဲ့ဒါလေးတွေကျွန်တော်တို့ကသတိထားဖို့အတွက်ပါမှားနေတယ်ဆိုလို့ရှိရင်တို့ဘက်ကနေပြီးတော့မှဖြည့်ရှင်းချက်တွေတို့လာရမယ်လေ။နော်တို့လာရမယ်။မဖြည့်ရှင်းရဘူးစိတ်ချ။ဘာကြောင့်ဆိုအတိအကျနဲ့ပြောလာတဲ့အတွက်ကြောင့်တို့မဖြည့်ရှင်းရဘူး။နော်အတိအကျနဲ့ပြောလာတဲ့အတွက်ကြောင့်မဖြည့်ရှင်းရဘူး။အဲ့ဒီဖဏဆက်ရုံနဲ့ပတ်သက်တဲ့လူတွေဆိုလို့ရှိရင်အမေစုတို့အုပ်ချုပ်တော့ဆိုလို့ရှိရင်ဟာဒေါ်လာစီတိုင်လဲတက်လို့ဒေါ်လာစီကြိုင်လဲကြလို့တို့အမျိုးမျိုးလောက်ခဲ့တာအခုအကြံဖတ်စစ်ကောင်းစီလက်ထက်တော့ဒေါ်လာစီးတွေတက်တယ်အရန်တတိထားဖို့ကောင်းတယ်ဒေါ်လာစီးတက်ရင်လည်းတက်လို့ဒေါ်လာစီးကျရင်လည်းကျလို့အဲ့ဒီဖနက်ဆိုင်ဝါတာဝန်ရှိတဲ့သူတွေပြောခဲ့တဲ့ဟာတွေတတ်မမေ့ဘူးတွားကြည့်လိုက်ပါနိုင်ငံတော်တစ္ဆာဖောက်ကောင်းနေပြီပဲဒီကောင်းနေတစ်ဖွဲ့လောက်ကတွားကြည့်လိုက်မိကြည့်ရပါလားအဲ့ဒီဖနက်ဆိုင်ရဲ့ဆက်ရုံကဘယ်ဒီနေရာမှာရှိရလဲဘယ်နေရာမှာရှိရလဲတောင်တကုံတို့မြောက်တကုံတို့အဲ့နားလေးမှာရှိတယ်အဲ့ဒီဆက်ရုံนี่ဘသူတွေဥဆောင်လဲလို့တွားကြည့်လိုက်ပါလားဘယ်အတိုင်းဝိုင်းလဲလို့အဲ့ဒါလေ့လာကြည့်လို့ရတယ်နော်ပြီးပါနဲ့ပတ်သက်ပြီးတော့မှသူတို့တွေကဒီ expo နိုင်ငံကြီးမှာအောင်မြင်တော့နော်အဲ့ဒီဖနက်ဆက်ရောအစားရောသူကအဲ့ဒီရတာဝန်ရှိတဲ့သူကကျွန်တော်တို့အဲ့လောက်ထိပြောနိုင်နေလို့တခါလဲချပြနေရနော် generation C တွေလိုက်တာအများကြီးလိုက်တာလေဒီ USA လမ်းကြောင်းနေရာစာသူတို့တွေဒီဖောက်ထုတ်ဖို့အတွက်သူတို့လုပ်ခဲ့ကြတယ်နော်သူတို့တွေဒီအရှိတ်ချမ်းနေကိုလည်းသူတို့ export လုပ်တာတွေလည်းရှိပါတယ်ဒါပေမဲ့သူတို့နောက်နိုင်ငံကြီးနဲ့ပတ်သက်တဲ့လမ်းကြောင်းတွေကတော့ဘာမှမအောင်မြင်တော့ဘူးလေ။ဘာလို့ဆိုအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါအပွင့်လင်းဆုံးပြောမယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါရှုံးနေမှုတွေတို့ကြုံလာတယ်လေ။နော် expo လမ်းကြောင်းတွေတို့ကြုံလာတဲ့အခါကျတော့နော်အတန်ကြားလားမကြားရဘူးလားဆိုတာအတန်ကြားပါတယ်နော်။တို့တွေဘက်ကအရင်ဆက်ကြတယ်တော်ဆက်ကြတယ်လူသေးတာလူတက်တာပြောနေတဲ့ကောင်နဲ့တယ်ကွန်မန့်မှာပြောနေကြတဲ့လူတန်းစားတက်တက်တဲ့ရုံမှာဆိုရှိနေကြတယ်တဲ့ဟိုဘက်ရက်ကွက်ကအရန်ကိုပြောနေကြတယ်အဲဟိုရေးကြတာပေါ့နော်အဲလူသေးတာပြောတာတဲ့လူသေးတာပြောတာတဲ့လူတက်တာပြောတာတဲ့လူဦးတော်လည်းရင်းနဲ့ပတ်သက်ပြီးတော့မှလူတက်ခဲ့တာဘယ်အတိုင်းဝန်းကတက်ခဲ့တာလဲခင်ဗျားတို့ဟိုဘက်ရက်ကွက်ကအခုကလာမငုံနဲ့နော်မငုံနဲ့လူရဲရဲဆက်ဆက်စားတက်ခဲ့တာဘယ်အဖွဲ့စည်းကစားတက်ခဲ့တာလဲဟိုဘက်စက္ကစစစ်ခွေးတွေဘက်ကနေပြီးတော့မှတင်တာကျွန်တော်နော်လူစားတက်ခဲ့တာဘယ်အဖွဲ့ကစားတက်ခဲ့တာလဲလူတွေကဘယ်သူတွေကနေစားတက်ခဲ့တာလဲနော်အဲ့ဒါကိုသူတို့ပြန်လေးလားလူစားတက်ခဲ့တာဘယ်အဖွဲ့စည်းလဲနော်ပြည်သူလူထုအကြမ်းဖက်ခဲ့တာဘယ်အဖွဲ့အစည်းလဲအဲ့ဒါကိုပြန်ပြီးတော့မှလေ့လာဟုတ်ပြီလားမင်းတို့တွေကပြောလိုက်လို့ရှိရင်မင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြန်မှပြောလိုက်လို့ရှိရင်အခြေအမြစ်မရှိပြောတယ်ဘာကြောင့်မင်းတို့ပြန်တက်ခံရတာလဲဘာကြောင့်ဒလန်နေတက်ခံရတာလဲဘာကြောင့်ဒလန်နေရှင်းလင်းခံရတာလဲမင်းတို့ဒလန်နေသူများသားသမီးတွေကိုရဲရဲဆက်ဆက်မင်းတို့တရင်နေပေးခဲ့တယ်လေရဲရဲဆက်ဆက်တရင်နေပေးခဲ့ပြီးမှရဲရဲဆက်ဆက်မင်းတို့တပ်ဖြတ်ခဲ့တယ်လေလူသားချင်းစာနာထောက်ထားမှုတော့မင်းတို့မရှိခဲ့ကြအောင်မင်းတို့တပ်ဖြတ်ခဲ့ကြတယ်လေအဲ့တော့ကိုလှုပ်ခဲ့တဲ့အရာတွေကိုမင်းတို့ပြန်စဉ်းစားအခုကနမယ်စင်ရင်းကိုလိုက်ပြီးတော့မှမင်းတို့ကိုလိုက်တတ်တာအဲ့ဒီကိုလိုက်တတ်တော့မှမဆက်နဲ့မနာနဲ့မင်းတို့တတ်ခဲ့တော့ကဘလို့တတ်ခဲ့တယ်လေဒီအချိန်ကာလကပြည်သူတရားစီရင်တဲ့ကာလရောက်သွားပြီဖြစ်တဲ့ကြောင့်ဟိုအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ခုတလောတော့ဆိုလို့ရှိရင်မလေးကညီငယ်တယောက်ဆိုလို့ရှိရင်သူ့ရဲ့အမားတို့သူ့ရဲ့ယောက်ဖားတို့เนาะအတက်ခံတဲ့ကိစ္စအင်းနဲ့ပတ်သက်ပြီးမှဆိုလို့ရှိရင်သူတို့ကိုယ်တိုင်ပြောတာနော်ဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီကောင်တွေအားလုံးသူကြီးလာအောင်ဆက်မယ်ဆိုပြီးသူတို့ကိုယ်တိုင်အရင်ကြိမ်သွားတယ်ပြီလေအဲ့တော့
မင်းတို့တက်ခံရတဲ့မိသားစုတွေရှိတယ်မင်းတို့အကြမ်းဆစ်ကောင်စီရဲ့တက်ခံရတဲ့မိသားစုတွေရှိတယ်မင်းတို့တက်ခံလိုက်ရတဲ့မိသားစုတွေရှိတယ်အဲ့လိုတက်ခံလိုက်ရတဲ့မိသားစုတွေကတတ်တတ်မကြည့်ဘူးမင်းတို့မျိုးပြမှာဘလို့ပဲမင်းတို့နေနေလိုက်ကြတော့မှာဒီပွဲကြီးကလိုက်မှာမရဘူးမင်းတို့ရွာသူရွာသားတွေမင်းတို့ပြီးဆွလွယ်နဲ့မင်းတို့တက်ဖြတ်ခဲ့တဲ့ຢာတွေအားလုံးပြီးသွားမယ်လို့မင်းတို့မထင်နဲ့အကုန်လုံးလိုက်ပါဘာလို့ဘဝအရန်နာွားကလေနာွားတယ်မင်းတို့ဘာလို့တော့မျက်စိရှိမှအိမ်ယုံမီးရှို့တယ်နော်ကို့အဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်မင်းတို့တပ်ပြတပ်လိုက်တယ်မင်းတို့အကြမ်းမဆင်ကောင်စီဘက်ကလုံတဲ့ခါလေမင်းတို့အကြမ်းမဆင်ကောင်စီကပြည်သူလူထုဆက်ပြောလို့မရအောင်နော်ပြည်သူလူထုကိုဆက်ပြောလို့မရမင်းတို့အခုပြန်ခံရတော့အတန်ထွက်လာပြီမလားနာနေတယ်မလားတန်ငါမူရင်းလိုက်တောင်မဟုတ်ဘူးဟိုဘယ်လိုပြောမလဲသူတို့တတ်ခံရတဲ့ဟာဆိုလို့ရှင်ပြမယ်နော်လို့ဒီတလန်ကောင်နေဘယ်လိုမျိုးအတက်ခံရလဲဆိုတော့ပြမယ်နော်ဆိုငါတို့ပြတာမှတ်မင်းတို့တတ်ခဲ့တော့ဘယ်လိုစိတ်ထားမျိုးထားခဲ့တယ်လဲမင်းတို့ကိုပြူတဲ့ကံကိုရှိလာတာမင်းတို့တလန်နေကြောင်းမိသားစုပေါင်းမြောက်များစွာရဲ့ဘဝတွေပျက်စီးခဲ့ရတယ်။မိသားစုတွေရဲ့အတ္တအိုးအိမ်တွေအများကြီးပြိုကွဲခဲ့ရတယ်။ပြည်သူတရားစင်ရေအခုဟိုဘက်ရက်ကွက်ကအသေးဆက်နေကြတာ။ဘယ်နည်းနဲ့မှအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကိုပြည်တွင်းထဲမှာအသက်ရှူစရာအခွင့်မပေးနိုင်ဘူး။ဒါပြည်သူလူထုရဲ့ဆန္ဒပဲ။အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးအသက်ရှူစရာလမ်းကြောင်းပေးလို့မရဘူး။သူ့ရင်းပတ်သက်တဲ့အရာတွေအားလုံးပေးလို့ပေးလို့မရเนาะပေးလို့မရဘာဆိုတော့တက်မတော့တွက်ကိုလည်းအကျိုးမရှိခဲ့ပါဘူးဒါတက်မတော့တွက်လည်းအကျိုးမရှိခဲ့ပါဘူးပြည်သူလူထုတွက်လည်းအကျိုးမရှိခဲ့ပါဘူးအားလုံးတွက်လည်းအကျိုးမရှိခဲ့ပါဘူးအကြမ်းတ်ဇေအာနာရှင်အာနာသိန်းနာတီအခုမကြခင်ဆိုတာနှစ်နှစ်ပြည့်တော့တိုင်းပြည်ကရဆရာမရှိအောင်စုပြတ်တာနှစ်နှစ်ညီပါလောက်ကိုအခုတစ်နှစ်ကျော်ပြီပေါ့နော်နှစ်နှစ်ညီပါလောက်ကိုမြန်မာငွေကြီးရဲ့ကြဆင်းမှုတွေနဲ့သူရှင်းတန်းခဲ့ရတာလေဘလို့မှမတန်ဘူးမြန်မာငွေကြီးရဲ့ကြဆုံးမှုတွေနဲ့သူရှင်းတန်းခဲ့ရတယ်ဒီဘလို့မှမတန်ဘူးနော်အမေစုလက်ထက်တော်ဟာဆိုလို့ရှိရင်ဘန်ကောက်မှာမြန်မာပတ်စံတောင်းလို့ရတယ်နော်ဘန်ကောက်မှာမြန်မာပတ်စံတတောင်းနေယူခဲ့ရတယ်ဒီမှာစူပါရေးစတီနဲ့တွဲတွန်းလွှဲလို့ရတယ်နော်အမေစုလက်ထက်တော်ဟာဟုတ်နေတာဒီအကြမ်းမဆစ်ကောင်စီလက်ထက်မှာမဟုတ်တော့ဘူး။เนาะအဲ့တော့ဘယ်သူရဲ့လက်ထက်မှာဘလို့တွေဖြစ်ခဲ့တယ်လဲဆိုတာအတိအတာကြီးပါ။အခုနှစ်နှစ်နီးပါးလောက်တော့ဖြစ်နေပြီ။အာအရန်ကိုစုပ်ပြတ်တက်နေတဲ့ဒီလိုဘဝတွေဖြစ်လာတယ်။စုပ်ပြတ်တက်တဲ့အခြေအနေတွေဖြစ်လာတယ်။အဲ့ဒါတွေအားလုံးဘလို့မှလက်ခံနိုင်စရာအကြောင်းမရှိဘူး။เนาะဘလို့မှလည်းလက်ခံလို့လည်းမရပါဘူး။အဲ့ဒါကြောင့်အော်တိုင်းသားနဲ့မြည်တွေကတော့ဒါသဘောပေါက်တယ်နားထောက်ပါအဲ့ဒါတို့ဘာလဲမောင်းထုတ်တယ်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 ဘလို့မှအချိန်ပြေးလို့မရအဲ့ဒါအခုကိုပိုင်တကွန်ဆိုလို့ရှိရင်လည်းဒါတောက်လျှောက်ကျွန်တော်တို့ပြည်သူလူထုကထောက်ကြည့်နေပါပြီထောက်ကြည့်နေတဲ့အခါမှာဒါအပွင့်လေးဆုံးပြောတာလေအကြမ်းမဆင်ကောင်စီနဲ့ပတ်သက်မှုတွေနဲ့ပတ်သက်ပြီးထောက်ကြည့်နေတာလေရှိလာပြီလေရှိလာပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒါတစ်ခါလဲပြောလိုက်ရပြီလေအလိုက်နေတယ်တတိထားပါခလုတ်တစ်ချက်နှိပ်တာနဲ့အကောလုံးလိုက်နေပြီနော်ဒါကြောင့်လဲဆိုတော့ပြည်သူရဲ့အချစ်တွေကိုအလွယ်သုံးစားမလုပ်ပါနဲ့ပြည်သူလူထုရဲ့ယုံကြည်မှုတွေကိုအလွယ်သုံးစားမလုပ်ပါနဲ့လွယ်လွယ်လေးနဲ့အကြမ်းမဆစ်ကောင်စီတွေနဲ့ပတ်သက်အတက်နိုင်ဆုံးကတော့ဘုံကြီးဝက်လိုက်ရင်ဘယ်သူမှဘာမှမခိုင်းလို့မရဒါအမှန်တိုင်းပြောပြတယ်ဒီချိန်မှာပြည်သူလူထုကိုကူညီခြင်းလဲဆိုလို့ရှိရင်တော့ဘုံကြီးလေးတာဝက်ထားလိုက်ကိုဘာမှမလုပ်မရဘူးဆိုလို့ရှိရင်သာသနာပေါင်းလေးမှာခဏလေး၃လလောက်တရားစခန်းယူလို့ရတယ်ဘာမှမဖြစ်ဘူးဒါပါတက်နိုင်ပါလေ
先生表达。哎呦，你妈那个也表达骗你嘞，太大年纪了嘛，咱们思考事情呢，不得比毛头目的杀的那位说来讲表情嘛嘞，喏，他表那位，表那位，表那位，地铁边上那嘞压力大欧没？哎呦，表那目的个，明年嘞不得骗哦，明年嘞这种米养老啊，就是这嘛嘞。